အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ယခုဖတ်ပြမယ့်ကဗျာလေးကတော့ကဗျာဆရာလင်းလက်ကပူရေးသားထားတဲ့မနှက်ပြန်တွေမှာဆိုတဲ့ကဗျာပဲဖြစ်ပါတယ်ခင်ဗျာမနှက်ပြန်ဘာလို့ဆိုယုံကြည်ရတယ်လို့ထင်ရသူမိတ်ဆွေလို့ထင်ရသူကို့အတွက်ငိုကြွေးမယ်လို့ထင်ရသူညှော်နေသူလို့ထင်ရသူရှင်းတန်းစေခြင်းလေလို့ထင်ရသူပြန်ငဲ့မယ်လို့ထင်ရသူနှုတ်ဆက်ရင်မျက်ရည်ဝဲမယ်ထင်ရသူအဲ့ဒီလူတွေပေးတဲ့အနာတရအမတ်တရမျိုးကရန်သူလို့ထင်ရသူတွေပေးတဲ့အနာတရထက်မယုံကြည်ရသူလို့ထင်ရတဲ့သူတွေပေးတဲ့ဒဏ်ရာထက်ပုံမနာခြင်းမေ့မှုရလို့ပါပို့ပို့ပြီးတွေးထွက်လွန်ရလို့ပါပို့ပို့ပြီးမနှက်ပြန်တွေပါလင်းလက်ကပော